ကဲအားလုံးပဲမင်္ဂလာပါအဲ့တော့ဘောလုံးရာသီစပြီဖြစ်တဲ့အတွက်ပွဲစဉ်တွေကအတော်လေးများတယ်ဒီနေ့လဲချစ်ချစ်ပွဲတွေနဲ့UEFA Super Cup ပွဲစဉ်တွေနဲ့ပွဲစဉ်တွေကအတော်လေးများတယ်အဲ့တော့အဲ့ဒီမှာကျွန်တော်အကြိုက်ရွေးချယ်မှုတွေကျွန်တော်ပြောပေးသွားမယ်ကဲမင်္ဂလာပါဘာတူပါဖိုးဘောရှိုးကနေကြိုးစားပါနဲ့အဲ့တော့ပထမဆုံးပွဲအနေနဲ့ PSG နဲ့ Aston Villa ပွဲကိုကျွန်တော်ပြောချင်ပါတယ်လက်ရှိ PSG က Body Sale 1+55ပေးထားတယ်ကိုပေါင်းစေးက T+80PSG ကမနစ်ကလူစင်းအတိုင်းပြောင်းလဲမှုထူးထူးခြားခြားသိမ့်မရှိဘူးဒါပေမဲ့ AB လာအနေနဲ့အနှဲငယ်တော့ပြောင်းလဲထားတယ်ပေါ့လေ AB လာအနေနဲ့တယ်လီမန်တို့ရောဂျာတို့ကိုလက်လွတ်ထားရတယ်အဲ့တော့ဂါနာချိုရောက်လာပြီဆိုပေမဲ့တိတ်ပြီးတော့အသင်းကိုတော့အဖက်တဲ့အလောက်ကြီးတော့တိတ်မရှိဘူးဗျအဲ့တော့ Aston Villa ကလက်ရှိဂိုးလေးပေးနေရတယ်ခံစစ်ပိုက်မှာကတိတ်ပြီးတော့မလုံဘူးချစ်ကြည်ပွဲတွေမှာကဘိုင်ယန်ကိုလည်း2-1နဲ့ပေးထားတယ်အဲ့တော့အင်ဒိုစူပါလိမှာ1-3နဲ့နိုင်ထားတယ်အဲ့တော့ဂိုးလည်းပြန်ပေးထားတယ်အက်ဆွန်ပီလာကလက်ရှိဂိုးလည်းရှိတယ်ဂိုးလည်းပြန်ပေးအဲ့လိုပုံစံဖြစ်နေတယ် BDS ရဲ့ဖြစ်တာများနေတယ်ပေါ့လေတစ်ဖက်က PSG ကကြီးအောင်မှုတော့နည်းနည်းနဲ့ကြီးအောင်မှုတော့နည်းနည်းနေမနေတာတွေ့ရတယ်ဘာလို့ဆိုတော့ PSG ကမာယောဂါကိုလည်း3-0ရှုံးထားတယ်ပြီးတော့မန်ယူကိုလည်း1-1တေကြတယ်ပေါ့လေအဲ့တော့ PSG ကကြီးအောင်မြင်မှုတော့နည်းနည်းနှိမ့်ကြနေတာတွေ့ရတယ်အဲ့တော့လက်ရှိ PSG က body sale 1+55ပေးထားတဲ့ကိုပေါင်းစေးကT+80ဒီပွဲမှာကကျွန်တော်အနေနဲ့PSG ရဲ့ body ဈေးကချွတ်တာလုံးပေမဲ့ကျွန်တော်က PSG body လေးကိုကျွန်တော်နှစ်သက်တယ်။ဘာလို့ဆိုတော့ PSG ကဈေးကြအနေငယ်များနေပြီဗျာ။အဲ့တော့ကျွန်တော်အနေနဲ့PSG ဒီပွဲမှာပြန်ပြီးတော့ပေးလာနိုင်တယ်။အဲ့တော့ဒါကြောင့် PSG body လေးကြိုက်တယ်။အဲ့တော့ဂိုးပေါင်းဈေးကနှစ်သင်းလုံးက BDS ဖြစ်တာများတယ်ဖြစ်တဲ့အတွက်ဒီပွဲမှာကကျွန်တော်အနေနဲ့ဂိုးအနည်းမယ်လို့ကျွန်တော်ယူဆတယ်။ 1C 2C လောက်ပဲသွားမယ်ယူဆတယ် cross score အနေနဲ့အဲ့ဒါကြောင့်ကျွန်တော်ကနှစ်ချက်ကွက်အနေနဲ့PSG body ကြိုက်တယ် PSG ကိုအောင်ကြိုက်တယ်အဲ့တော့နောက်တစ်ပွဲကျွန်တော်တို့အာဆင်နယ်နဲ့ကိုမိုပေါ့လက်ရှိအာဆင်နယ်က body ဈေး 1.50 ပေးထားတဲ့ကိုပေါင်းဈေးကတော့ 3.100အဲ့တော့အာဆင်နယ်ကအမရိကမှာကဒေါ်မွန်ရှုံးထားတယ်အာဆင်နယ်အနေနဲ့ဒေါ်မွန်ကို2-3ဆိုတဲ့ရလဒ်နဲ့ရှုံးထားတယ်ဖြစ်တဲ့အတွက်အာဆင်နယ်ကလည်းကြေးကြတာအတော်လေးများနေတယ်ဗျအာဆင်နယ်ကချစ်ကြည်ပွဲမှာတော့လည်း Real Betis ကို1-3နဲ့ရှုံးတယ်ဂီရိုနာကို1-4နဲ့နိုင်တယ်ဒေါ်မွန်ကို2-3နဲ့ရှုံးတယ်အဲ့တော့အာဆင်နယ်အနေနဲ့ကြေးကြတာများတယ်ဒါပေမဲ့ဂိုးပေါ်အောင်တာများနေတယ်အဲ့တော့ဒီပွဲမှာကျွန်တော်အနေနဲ့အာဆင်နယ် body လေးများပေးမလားဆိုပြီးတော့ကျွန်တော်ယူဆမိတယ်အာဆင်နယ် body လေးရနိုင်ပါတယ်ဒါကြောင့်ကျွန်တော်ကဒီပွဲမှာအာဆင်နယ် body ရဲ့1/50မှာကအာဆင်နယ် body ကိုရင်းသင့်တယ်ထင်တယ်ဒါကြောင့်အာဆင်နယ် body ကြိုက်ပါတယ်အဲ့တော့ဂိုးပေါင်းစေးကတော့ကိုပေါင်းစီးရတဲ့အတော်လေးများနေဖြစ်တဲ့အတွက်ကျွန်တော်ကကိုပေါင်းစီးကိုတော့ကျွန်တော်ရှောင်ချင်ပါတယ်အဲ့တော့တစ်ဖက်ကကိုမိုကိုလည်းကောင်းတဲ့တင်းထဲမှာပါတယ်အဲ့တော့ကိုမိုကိုလည်းရှော့မတွက်စေချင်ဘူးဒါပေမဲ့ဒီပွဲမှာကကျွန်တော်အနေနဲ့အာဆင်နယ်အသင်းပဲbody လေးကျွေးမယ်လို့ကျွန်တော်ယူဆဒါကြောင့်အာဆင်နယ် body ကြိုက်တယ်ကဲနောက်တစ်ပွဲကကျွန်တော်တို့နောက်တစ်ပွဲကတော့တခင်ကြီးမန်ယူနဲ့လက်ယူနိုင်တယ်ပေါ့လေလက်ရှိမန်ယူကဘော်ဒီစစ်100ပေးထားတယ်ကိုပေါင်းစေးက3.10ပေါ့လေအဲ့တော့မန်ယူကျွန်တော်တို့တစ်ချက်ရှို့ကြည့်အောင်မန်ယူကအတော်လေးကြီးအောင်လာတွေ့နေရတယ်ဗျချစ်ကြည်ပွဲပါဆိုဝရဟန်တပွဲကိုပဲသူကရှုံးသွားတယ်ကျွန်တော်ပွဲတွေအကုန်နိုင်တယ်ရိုဇင်ဘောကိုလည်းစီးဖားနဲ့နိုင်တယ်80ကိုလည်း1-2နဲ့နိုင်တယ် PSG ကိုလည်း1-1နဲ့တည်ကြတယ်အဲ့တော့မန်ယူကဒီရာဒီအတော်လေးခြေစွမ်းလေးကောင်းတယ်လို့ကျွန်တော်ယူဆလို့ရတယ်အဲ့တော့ကျွန်တော်လက်ကိုကြည့်အောင်လိုက်ကလည်းမဆိုးဘူးကြည့်အောင်မြင်လို့များတယ်လိုက်စစ်ကို2-0နဲ့နိုင်တယ်လီဗာပူးကို2-4နဲ့နိုင်တယ်ဆာလာလန်ကို0-1နဲ့နိုင်တယ်ဝရဟန်ကိုတော့3-2နဲ့ရှုံးတယ်နှစ်သင်းလုံးကဝရဟန်ကိုရှုံးတယ်အဲ့တော့ဒီပွဲမှာမန်ယူနဲ့လိတ်ကမန်ယူကဘော်ဒီစေး100ပေးထားတဲ့ဂုံပေါင်းစေးက3.10
ကျွန်တော်ကဒီပွဲမှာကကျွန်တော်ကမန်ယူတော့ကျွန်တော်ကတော့တိတ်ပြီးတော့ကြေးအောင်ကျွန်မအောင်လိမ့်မယ်ကျွန်တော်အဲ့လိုမျိုးယူဆတယ်အဲ့တော့တေလောက်ပဲသွားမယ်လို့ကျွန်တော်ယူဆမိရယ်ဒါကြောင့်ကျွန်တော်ဒီပွဲမှာကLake United ပဲကြိုက်တယ်Lake Volley ကြိုက်တယ်နေသုံးတေရမလို့ကျွန်တော်ယူဆမိတယ်နောက်တစ်ပွဲကညီတို့ဟိုဗာလေ AEK တင်းနဲ့ OFI Crete I think အဲ့တော့ Greece Super Cup ပေါ့လက်ရှိ AEK တင်းကဘော်ရီစေးတစ်တည်ပေးထားတယ်ကိုပေါင်းစေးကတော့နည်းနည်းတက်သွားပြီညနေပိုင်းတုန်းကတော့2မိုက်100ပဲရှခု3 plat 100ဖြစ်သွားတယ်အဲ့တော့ဒီပွဲမှာကျွန်တော်ကဘော်ရီစေးနဲ့ကိုပေါင်းစေးမှာကတားစတာမှာဖြစ်တဲ့အတွက်ကိုပေါင်းအောက်လေးကိုကျွန်တော်ပို့ပြီးတော့နှစ်သက်တယ်ဘာကြောင့်လဲဆိုတော့ AEK တင်းကိုတစ်ချက်ချိုးကြည့်အောင်AEK တင်းကတကယ်တမ်းပြောရင်ယူပါလိတွေကန်စရာမရှိဘူးoverall creative မှာကယူပါလိတွေကန်စရာရှိတယ်AEK တင်းမှာလည်းချန်ပီယံလိတွေကန်စရာရှိတယ်အဲ့တော့ဒီပွဲမှာကကျွန်တော်ကနှစ်သင်းစလုံးကအားဆိုင်မယ်လို့ကျွန်တော်မယူဆမိဘူးဘာလို့ဆိုတော့နောက်ပွဲတွေမှာကရေးကြီးတဲ့ခြေစစ်ပွဲတွေရှိတယ်ဗျာချန်ပီယံလိခြေစစ်ပွဲတွေရှိတယ်overall creative ရဲ့ယူပါလိခြေစစ်ပွဲတွေရှိတယ်ဒါကြောင့်ဒီပွဲမှာကအပြန်အလှန်တင်းကိုတွေနဲ့မဖြစ်ဘူးလို့ကျွန်တော်ယူဆတယ်အဲ့တော့လက်ရှိ AEK တင်ရလဲ body လေးအောင်တာများနေတယ်3C 4C 1 2အဲ့တော့ goal ball လေးသွားနေရဖြစ်တဲ့အတွက်ကျွန်တော်ကဒီပွဲမှာကAEK တင်ကိုအောင်လေးကိုကျွန်တော်ပို့ပြီးတော့နှစ်သက်တယ်အဲ့တော့ကျွန်တော်တို့နောက်ထပ်တစ်ပွဲကြည့်ရအောင်နောက်ထပ်တစ်ပွဲကနယူကာဆယ်နဲ့ Everton လက်ရှိနယူကာဆယ်က350ပေးထားတယ် Everton ကိုလေအဲ့တော့ကိုပေါင်းစေးက3 plat 30ပေါ့ကျွန်တော်ကဒီပွဲမှာကနယူကာဆယ်တွေကိုကျွန်တော်ပို့ပြီးတော့နှစ်သက်တယ်ဘာကြောင့်လဲဆိုတော့လက်ရှိနယူကာဆယ်ကားရန်ဖောင်ကအတော်လေးကောင်းတဲ့အနေထားမှာတော့ကျွန်တော်ရှိတယ်ဗျနယူကာဆယ်ကဘလန်စီယာကို1-2နဲ့နိုင်တယ်ပြီးတော့ကီတာဟက်ကို1-1တေကြတယ်ဒါလင်တိုကို3-0နဲ့နိုင်တယ်ပေါ့လေအဲ့တော့လက်ရှိဘရီဆိုစီတီတော့4-1နဲ့ရှုံးထားတယ်အဲ့တော့နယူကာဆယ်ကပြောမယ်ဆိုရင်ကျွန်တော်ကBTT ရဲ့ရက်ဖြစ်တာများနေနယူကာဆယ်ဘက်မှာတစ်ဖက်က Everton ကိုကြည့်အောင် Everton ကလည်းစတုကောကိုသူတို့3-1ရှုံးတယ်ဟာမပိုင်ကို1-2နဲ့နိုင်တယ်အဲ့တော့ BTS ဖြစ်တာများတယ်အဲ့တော့ဒီပွဲမှာကကျွန်တော်ကအပြန်အလှန်တင်းကိုတွေလည်းတိတ်မရှိဘူးဒါကြောင့်အမေအပြန်အလှန်တင်းကိုတွေမရှိဘူးယူဆတယ်ပြီးတော့နယူကာဆယ် body 350ကလည်းဖြစ်တဲ့ဖြစ်တယ်လို့ကျွန်တော်ယူဆတယ်ဒါကြောင့်ဒီပွဲမှာကကျွန်တော်ကနယူကာဆယ် body ကိုကျွန်တော်ပို့ပြီးတော့နှစ်သက်တယ်အဲ့တော့ချစ်ကြည်ရေးပွဲဆိုပေမဲ့တားတော့မဆော့စေချင်ဘူးဘာကြောင့်ချစ်ကြည်ပွဲဆိုတာကသူတို့ပုံမှန်အားဖြင့်ခြေစွမ်းတာပဲရှိရဗျာအဲ့တော့တကယ်အားဆိုင်မကန်ဘူးဒါကြောင့်ကျွန်တော်ကအများကြီးမဆော့စေချင်ဘူးပုံမှန်လေးပဲဆော့ပါအဲ့တော့ကျွန်တော်ကြိုက်တဲ့ပွဲတွေကိုကျွန်တော်ပြန်ပြောပြပါမယ်ပထမဆုံးပွဲက PSG body နဲ့ PSG go out နောက်တစ်ပွဲကနယူကာဆယ် body ပြီးရင်AEK တင်း go out Arsenal body Lake body အဲ့တော့ကျွန်တော်ညီကိုတွေအဆင်ပြေကြပါစေအဲ့တော့ဒီထဲမှာကကျွန်တော်အကြိုက်ဆုံးတစ်ပွဲကောင်းပြောမယ်ဆိုရင်ကျွန်တော်က PSG go out ကြိုက်ပါတယ်အဲ့တော့အားလုံးပဲကံကောင်းကြပါစေအားလုံးပဲတာသောနေလေးဖြစ်ပါစေ